အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ One Piece ထဲမှာရှိတဲ့အကျဉ်းဆုံး character 10 ယောက်ကိုပြောပြပေးတော့မှာဖြစ်ပါတယ်ဆိုအားလုံးပဲဆက်လက်ရအောင် Top 10မှာရှိနေတာကတော့ Wakabaman ရဲ့အကြောက်ရဆုံးသူဘောင်ဒီအများဆုံးသူ Monkey D Dragon Top 9သူကတော့ Luffy ရဲ့ Final ပြီးလေဘာရှဲတီတီ Top 8 The World's Strongest Creature 1 vs 1ဆိုသူ့ဘယ်သူမှမနိုင်ဘူးဆိုတဲ့ Kaido 110海賊団総督110のカイドウTop 7 တပည့်ဖရုမလို့ပဲဟာကီနယ်ပဲ Emerald တယောက်ကိုတော့နောက်ဆုံးစေခဲ့တဲ့သူဟာကီပြင်လို့တော့ခေါ်ကြတဲ့ Red Hair Shanks Top 6 Join Point ပြန်မွေးဖွားလာသူတပည့်ဖရုကိုလည်းအဝေးကနေလုံနိုင်ခဲ့တယ်ဟာကီ၃မျိုးလုံးကိုလည်းကျွမ်းကျင်တုံးတတ်တဲ့ Monkey D Luffy Top 5တပည့်ဖရုတစ်လုံးနဲ့ကဘာကိုတောင်၃လုံးစေခဲ့တဲ့သူ The World's Strongest Man လို့တောင်တင်စားခံရတဲ့သူ YBI Top 4 Roger နဲ့ Gut ပေါင်းပြီးမှသာအနိုင်ယူနိုင်ခဲ့တဲ့ Pirate တယောက်အနာဂတ်ယွန်ကိုရဲ့ Captain အောင်ဖြစ်ခဲ့သေးတယ်သူကတော့ Roddy Seaback Top 3ဒီဘက်ဖရုမပါပဲဟာကီနဲ့ပဲကဘာကြီးကိုအုပ်စိုးနိုင်ခဲ့တဲ့သူ Pirate King Goldie Roger 族王ゴールドロジャー Top 2 Fight Century ရဲ့လက်ကျန်ကြီးတယောက်စန်းခေါ်နီဂါဆွမ်းအားရဲ့အဆက်အမှန်ပိုင်ရှင်ကမ္ဘာတမိုင်းကိုပြောင်းလဲခဲ့တဲ့သူ Join Point Top 1 Wakabaman ရဲ့အဆုံးစွန်သောအာနာရှင်ကိုရိုဆေးတွေတောင်ခေါင်းငုတ်ခဲ့ရသူ One Piece ရဲ့ Final Shadow အီမူဆာမအခုလိုအဆုံးထိချစ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲ Peace ပါဗျ